အားလုံးပဲမင်္ဂလာပါ UK MHD ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးပဲတည်တဲ့အချိန်မှာ well Paris Saint-Germain ရဲ့အစောဆုံးပွဲပေါ်ကျွန်တော်တို့တနင်္ဂနွေနေ့ပေါ် Super Sunday ရဲ့အစောဆုံးမှာ Paris Saint-Germain ရဲ့ပွဲရှိသလို Lazio ရဲ့ပွဲလည်းရှိတယ်ဆိုတော့ Mauricio Sarri နဲ့ Mauricio Pochettino ပေါ့ Mauricio နှစ်ယောက်ရဲ့ပွဲမှာ ဒါဘယ်လိုပြောမလဲ နှစ်သင်းသလုံးရှုံးပွဲတွေ့သွားတယ် တော့ PSG ကသူတို့ရဲ့ ပြင်းသစ်လီမှာရှစ်ပွဲကန်ရှစ်ပွဲလုံးနိုင်ထားပြီးခြေစွမ်းပြနေတယ်အခုကန်ရတာက Rams ပြ Rams ဆိုတာက အားလောက်ကြီးမကောင်းဘူး အရင်တုန်းကဆိုရင် Edward Mendy Chelsea ကမှရှိတယ် ပြီးတော့မှဒါ Camavinga အပါဝင်ကစားထားတယ် ပြီးခဲ့တဲ့ရာသီသို Champions League ပြီးခဲ့တဲ့တရာသီတုန်းက တရာသီကျော်တုန်းက Champions League တွေပဲဝင်ရထားတယ် အသင်း အဲ့ Rams အသင်းက အင်ကွင်းမှာ PSG ကိုကန်ရတယ် Rams ဆိုရင် နောက်ဆုံး 4 ပွဲဆက်ရှုံးပွဲနိုင်ပွဲပျောက်ထားပြီးတော့ struggle ဖြစ်နေတဲ့အသင်းဒါ PSG အသင်းကတော့ကျွန်တော်တို့သိထားတဲ့အတိုင်းပဲတကယ်ကို superstar တွေနဲ့အများကြီးသူပြင်သစ်လီရဲ့အစောပိုင်းရှစ်ပွဲလုံးကိုပွဲတိုင်းနိုင်ထားတဲ့အသင်းအနေနဲ့ရှိတယ်လက်ရှိနေထားရဒီနေ့ပွဲမှာ PSG အသင်းကဒါ Mauricio Pochettino အနေနဲ့ဒါ line at မှာသူဘယ်လိုထွက်လာလဲဆိုတော့ဒါဒီ 4-2-3-1 formation နဲ့ထွက်လာတယ်ပုံမှန် Barcelona မှာ Messi ကစားနေတာနောက်ဒီ ဘယ်လိုပြောမလဲဒီ Argentina မှာကစားနေတဲ့ကစားကွက်နဲ့မတူဘဲနဲ့ 4-2-3-1 မှာဒါ Mbappe ကိုထောင်ထားပြီးတော့ Neymar ကိုအစွန် Di Maria ကိုအစွန်နဲ့ဘက်က Messi ကိုနံပါတ် 10 စင်နေရာမှာထားပြီးတော့ကွင်းလယ်မှာတော့ Trezeguet နဲ့ပြီးတော့မှ Marco Verratti ပါတယ်ခံစစ်မှာတော့ဒါ Manchester City ကိုနိုင်တဲ့ပွဲတွေက Nuno Mendes ရဲ့ဒါ Marquinhos ရဲ့ Kimpembe ရဲ့ဟိုဘက်ကတော့ Hakimi ကစားပြီးတော့ Golma Gianluigi Donnarumma ပါတယ် PSG အနေနဲ့အမှန်တိုင်းပြောရင်ဒီနေ့ပွဲမှာ ဖိတာတော့ ဖိတယ်ဗျာ ဘောလုံးပါစီပိုက်စီဟို position ဆို 69 လောက်ထိရှိတယ် တကယ်လည်းတတိုင်းတိုင်း ဖိထားတယ် ဂိုးပေါက်ကန်သွင်းမှုလဲစုစုပေါင်းကိုအကျဉ်း 7 ကျဉ်ကန်နေမှာ တလုံးမှာပဲ shown target ဖြစ်တယ်အဲ့ဒါတော့မှနောက်ဆုံးရကန်ကြီးရမှာရှိတာဒါအင်ရှင်အသင်းကိုပထမပိုင်းပါ PSG ကတစ်ဖက်သက်ဖိထားတာစိတ်ကြိုက်လဲရတယ်ဒါမက်ဆီဖန်ပေးတဲ့အလုံးကနေအမ်ဘပ်ပေ၃လလုံးလောက်ရသူသူကိုယ်တိုင်ကလည်းဒါလွတ်ထွက်သွားတဲ့အနေထားကနေ၃လလုံးရတယ် build up မှာကန်ဆိုပြီးတော့ offside ဖြစ်သွားပြီးတော့သူကိုယ်သွင်းလိုက်ပေမဲ့ offside ဖြစ်သွားတယ်ဆိုအမ်ဘပ်ပေအတွက်ဒီနေ့ပွဲမှာကန်ဆိုခဲ့ရလို့နေမာအမ်ဘပ်ပေနေမာဒီမက်ဆီနဲ့ဒီမာရီယာတိုက်စစ်၄ယောက်ကြီးအတွဲကလုံးဝအလုံးမဖြစ်ဘူး ကွင်းလယ်က Dressing Gill နဲ့ ဒါ Marco Verratti ပါတဲ့အခါတောင်တင်းနေဆိုပေမဲ့အခုကတိုက်စစ်ပိုင်းမှာ 4 ယောက်ရှိတဲ့အခါကွင်းလယ်ခါကျော်ကပြက်နေတယ်ဒီကြားထဲမှာခန်းစစ်ကလည်းဒါပထမပိုင်းပြီးခဲ့ဒီမှာပေးလိုက်ရတဲ့ဂိုးရယ်ဒါဒီပေးလိုက်ရတဲ့ဂိုးရယ်ဒုတိယပိုင်းမှာပေးလိုက်ရတဲ့တတိယပိုင်းပွဲဆက်ဆက်ချင်းမှာ PSG ပေးလိုက်ရတဲ့ဂိုးပေါ့ဒါလော့ပေါ့ကသွင်းသွားတဲ့ပထမဂိုးဆိုရင်50ငါးမိနစ်မှာဒီဆူလီမာနီဆူလီမာနဲ့ကရက်ခရော့စ်ပို့လိုက်တဲ့အလုံးကိုသူပိတ်သွင်းလိုက်တယ် အဲ့ဒါကပထမပိုင်းမှာ PSG က တောင်းလျှောက် ဖိပြီးတော့ totally dominate လုပ်ကနေမထင်မှတ်ပဲနဲ့ဥဆောင်ကိုပေးလိုက်ရတယ် ဒုတိယပိုင်းအစမှာလည်း PSG ကအထလေးနေတယ်အဲ့အထလေးနေတာကိုအခွင့်ကောင်းယူပြီးတော့ဒါ Flavin Tevez ဆိုတဲ့ take ဆိုတဲ့ကစားသမားကဒါပြန်ထပ်သွင်းလိုက်လို့ 2-0 ဖြစ်သွားတယ် PSG ကဒုတိယပိုင်းမှာဖိတာတော့ဖိတယ်ဒါပေမဲ့ ထိရောက်မှုမရှိလို့ဒါ Messi ပထမပိုင်းမှာကန်တဲ့လုံး Barden ထိထွက်သွားတာနောက်ဒီကြားထဲမှာအခွင့်ရရတဲ့အလုံးတွေတစ်ဖက်က Mbappe ရတဲ့အခွင့်ရတွေတော်တော်များများဟာလည်းဂိုးအဖြစ်မပြောင်းနိုင်ပဲ PSG ကဘယ်လိုဖြစ်တော့ဒီနေ့ပွဲမှာ Messi ကိုကျန်တဲ့ကစားသမားတွေအားလုံးကန်သမျှဘေးကြီးပဲထွက်နေတယ်ထွက်နေတဲ့အခါတောင်းလျှောက်ကိုလုံးဝ pressure မပေးနိုင်ဘူးဖိတာပဲရှိတယ်ဒါတစ်ဖက်ကမှတံပြန်တိုက်စစ်မှာတော်တော်လေးတောင်ထိထိရောက်ရောက်လုံနိုင်ပြီးတော့ဒါ PSG အတွက်ဒါပထမဆုံးရှုံးပွဲတွေ့သွားတယ်ဒါအဝေးကွင်းမှာနှစ်ဂိုးပြတ်နဲ့ရှုံးပြီးတော့ Rams ကိုရှုံးနေဒါပေမဲ့လက်ရှိနေထားရတော့ဒါ Lens ကလက်ရှိမှာဒါ PSG ကဒီဆုစုလက်ရှိအချိန်ထိကိုဒါ 9 ပွဲမှာ 24 မှတ်ပေါ့ဒါ 10 ပွဲနိုင်တပွဲရှုံးဒါဒုတိယနေရာမှာ Lens က 18 မှတ်ရပြီးတော့ Nice က 16 မှတ်ရထားတယ် ဒီတရားမှာ Marseille တသိမဲ့ 2 ပွဲရောကစားပြီးတော့ဒီနှစ်ပွဲနိုင်တဲ့ Rans ကတော့ 12 မှတ်ရထားတယ် ဆိုတော့ Paris Saint-Germain Mauricio Pochettino now တိုက်စစ်အရန်အသားပေးလို့နဲ့သူတို့အသင်းအတွက်ဒါကစားကွက်မမဲရရမရှိဘူးပြဖိတာပဲရှိတယ်ကစားကွက်ကထိထိရောက်ရောမလုံနိုင်ဘူးဒိန်ဂျာမလုံနိုင်တဲ့အနေအထားမျိုးရှိတယ်တစ်ဖက်မှာတော့ Mauricio Pochettino လိုပဲ နောက်ထပ် Mauricio Sarri ရဲ့ Lazio အသင်းကဝေးကွက်မှာ Bologna ကိုရှုံးသွားတယ်တကယ်တော့ Lazio ကပွဲကြီးတွေကြရင်ရလက်ကောင်းပါမယ်ဒါ 9 ပွဲမှာဒီပွဲမတိုင်မီ 6 ပွဲအထိကို 11 မှတ်ရထားတယ်ဒါပေမဲ့သူတို့အသင်းကလည်း Lowa ကို struggle ဖြစ်ပြီးတော့ Bologna ကွက်မှာ Lowa မှတ်လာနိုင်ဘူး 3 ဂိုးပြတ်ပါရှုံးသွားတယ် Lazio အသင်းကအမှန်တိုင်းပြောရင်အဲ့ဒီပွဲမှာဆိုရင်သူတို့ရဲ့အဓိကကစားသမားတွေဖြစ်ကြတဲ့ဒါဘယ်လိုပြောမလဲ Pedro တို့ Philippe Anderson တို့ Luis Alberto တို့ Marco Milankovic Savic တို့လူကစားသမားတွေတော်တော်လေးပါတယ် Ciro Immobile ကလွဲပြီးတော့တော်တော်များများပါတယ်ဒါပေမဲ့လည်း Lazio တော်တော်လေးဖူးဝဖြစ်တယ်ဆိုတော့
Mauricio Pochettino ရဲ့အသင်က PSG ကဟိုဘက်မှာရှုံးတယ် Mauricio Sarri ရဲ့ဒါ Mauricio Sarri ရဲ့ Lazio ကလည်းဒီဘက်မှာရှုံးပြီးတော့ဒါစနေနေ့ Sunday ရဲ့အစောဆုံးနှစ်ပွဲကတော့ပေးသက်တယ်ခေါက်ခေါက်ဒုက္ခပြလိုက်တယ်ဆိုတော့နောက်ထပ်စိတ်ဝင်စားစရာပွဲလည်းရှိတယ်ကျွန်တော်တို့ဒီကနေ့မှာတော့ Super Sunday ရဲ့ပွဲတွေရှိတယ် Liverpool နဲ့ Manchester City အပါအဝင်ဒါ Real Madrid က Espanyol ပွဲအပါအဝင်တကယ်ပွဲကောင်းတယ်အပြင် Napoli Fiorentina ဒါ Roma Empoli နဲ့ဒါ Atalanta AC Milan တို့ရဲ့ပွဲပါဒါပေးသက်တည်နေနဲ့ဘယ်လိုမျိုးကြလဲပြင်သစ်ဘက်မှာဆိုရင် Lyon နဲ့ Saint Etienne တို့ရဲ့ပွဲလည်းရှိတယ်ဗျဒါကတော့အစောပိုင်းပွဲတဲ့ပွဲမှာ Paris Saint-Germain အတွက်ပထမဆုံးရှုံးပွဲ Leo Messi ပါ PSG အသင်းမှာပထမဆုံးရှုံးပွဲရင်ဆိုင်သွားတာပါပေးသက်တည်နေနဲ့ဘယ်လိုမျိုးကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှာမဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရီရိုဘုံအောင်ရမြည်